အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကတော့ရတိကြီးဥခန္တီဒေတာကုကွယ်တာတဲ့စင်ပြူတမိုင်းဝင်စင်ပြူတောင်ကိုခေါ်သွားလဲမှာဖြစ်ပါတယ်တမိုင်းဝင်စင်ပြူတောင်ရဲ့သွားတဲ့နမ်ဘေးတလျှောက်မှာတော့ပြပညာတယ်ရှုခင်းလေးတွေလည်းတရားစိမ့်လန်းပါတယ်အဲလမ်းဟောင်းတိုင်းရန်ကုန်မန်းလေးလမ်းဟောင်းတိုင်းကနေလာမိဘရောက်လို့ရှိရင်တော့ဘယ်လေးချိုးလို့ရပါတယ်ဘမှုတကြားဆက်လို့မင်းလည်းရပါတယ်တကြားဆက်လမ်းတိုင်းဖြတ်လာမှာဖြစ်ပါတယ်အိုက်ကနေပြီးတော့ပေးပညာကရှုခင်းလေးတွေလည်းကြီးသွားလို့ရပါတယ်ပေးမယ်မှာအဝေးရဆဲပေါ့နော်လိုင်းပေးမှာအဝေးရဆဲကိုလည်းဆဲလေးရေကြီးလေးအများတဲ့ဆဲလေးကိုကြီးသွားလို့ရပါတယ်အိုက်ကနေတက်သွားလို့ရှိရင်ဝဲကြီးဆိုတဲ့ရွာကိုရောက်မှာဖြစ်ပါတယ်အဲရွာကနေလမ်းမကြီးအနေပဲဘက်ကိုကိုရမှာပါအခုလမ်းတွေ့တာတော့မစင်ပြူတောင်မင်းလေးတွေ့နေတဲ့စင်ပြူတောင်မဟုတ်တဲ့ဝင်နေပါပြီအဲအောက်မှာလမ်းလေးကလည်းကောင်းပါတယ်ကွန်ကရစ်လမ်းအတိုင်းဝင်တော့မှာဖြစ်ပါတယ်ဒီနေရာမှာလမ်းလေးနှစ်ခွရှိပါတယ်တက်သွားလို့ရှိရင်တော့မကိုတို့စင်ပြူတွင်းတို့ဘာလို့သွားမယ်ဆိုလို့ရှိရင်တော့ဒီတက်ကိုသွားပြီးတော့မှဒီမှာအခုမြင်ရတဲ့မုတ်ကလေးအဲမုတ်ကနေတက်မယ်ဆိုရင်စင်ပြူတွင်းနေရှိပါတယ်ကျမတို့ကစင်ပြူတွင်းနေမဝင်တော့ပါဘူးလဲပြီးတော့ဒီဘက်ကဖျားတောင်ပေါ်တက်တော့မှာဖြစ်ပါတယ်ကားလေးရထားပြီးဖျားတောင်ပေါ်မှာစတက်နေပါပြီအဲဖျားတောင်ပေါ်မှာစရောက်ပြီးဆိုတော့မြောက်ကလေးတွေနော်မြောက်ကလေးနဲ့ရောက်ပြီးတော့မှကျူဆိုပါတယ်အစာကလေးလည်းကျူလို့ရပါတယ်အဲဒီနေ့ဖြည်းကျွန်တော်တို့တက်လာပါပြီလေကားတိုင်းရတိကြီးဥခန္တီဒေတာကုကွယ်တဲ့တို့စင်ပြူတောင်စီဒီတော့မြက်ကြီးပေါ်တော့တက်နေတဲ့လမ်းတစ်လျှောက်လုံးမှာမြောက်ကလေးတွေစာကျွလို့လည်းရပါတယ်အဲကျွန်တော်တို့တစ်ထောက်နာတော့မြောက်ကလေးအစာကျွရဖြစ်ပါတယ်အမောလည်းပြေးပါတယ်ငါကနေကျွန်တော်တို့အငယ်ဆုံး16နှစ်သမီးငယ်ဆုံးကလေးလည်းပါသွားပါတယ်မြောက်ကလေးဒီကနေပြီးတော့လိုက်ပို့တဲ့ကလေးလေးလည်းရှိပါတယ်အဲရောက်တော့ဒါတောင်တဝက်ကနေကျွန်တော်တို့အောက်ကိုပေါ့နော်တောင်ပေါ်မြောက်တောင်တဝက်ကနေအောက်ကိုလမ်းကြည့်လိုက်တဲ့ရှုမြော်ခင်းလေးပါအဲ့ဒါလေခွင်းတောင်သူတို့ပေါက်လောက်မြက်လို့လည်းခေါ်တယ်တို့လေခွင်းတောင်ကနေလမ်းမြင်နေအရင်တော့ဟိုဘက်ချမ်းဆိုလေခွင်းတောင်ဒီဘက်ချမ်းကတော့စင်ပြူတောင်ပေါ့ကျွန်တော်တို့ဒါစင်ပြူတောင်ကနေလမ်းမြင်ရတဲ့မြစ်ကလေးအဲ့ကနေတခြားလုံးဒီရဲ့မြောက်ကလေးတွေနဲ့တောင်ပေါ်ရောက်ခါနီးမှာအောက်ကနေလမ်းကြည့်လိုက်လို့ရှိရင်ရှုမြော်ခင်းလေးဒါကျွန်တော်တို့အဖွဲသားတွေတထောင်နာပြီးတော့ဟိုတက်မှာဖြစ်ပါတယ်ထပ်ပြီးတော့မြောက်ကလေးတောင်ပေါ်သားတော်တော်နီးနေပါပြီဒါဇောင်းတန်းလေးနဲ့နော်နေပူမှာလည်းမကြောက်ပါဇောင်းတန်းလေးနဲ့လီကထစ်လေးနဲ့ဖြည်းဖြည်းချင်းစီတက်လို့ရပါတယ်အဲ့ကနေပြောရဲဖះတောင်ပေါ်ရောက်ပါပြီရှင်ဒီဖះတောင်ပေါ်ကနေဖះမပြခင်မှာအောက်ကရှုခင်းလေးကိုရင်ပြချင်လို့ပါအောက်ကရှုခင်းလေးကိုလမ်းကြည့်လိုက်ပါအောက်ကရှုမြော်ခင်းလေးလဲကွက်တွေနဲ့ပြင်းနဲ့ပြီးပြီးတစ်ပတ်ချက်မှာချောင်းရည်လေးနဲ့အလွန်တက်ပယ်လွန်းလာတဲ့ရတိကြီးဥက္ကန္တီဒေတာကိုကွယ်တဲ့စင်ပြူတောင်ဖះရောက်ပါပြီရှင်အဲ့ဖះနဲ့အောက်တဆင်းနဲ့ဖះငယ်လေးတွေလည်းရှိပါလေရှင်တိတ်ဆိတ်ငြိမ်တဲ့အေးချမ်းပြီးတော့အလွန်အင်မရန်ကိုမှအတိတ်ထံဝင်လို့ကောင်းတဲ့ဖះလေးဖြစ်ပါလေရှင်ဒါတော့ဒီမှာဒီဖះငယ်လေးကနေပြီးတော့ဟိုဘက်ကိုလမ်းပြီးတော့မှကြည့်မှာဖြစ်ပါတယ်ဟိုဘက်ကိုလမ်းရှုပြီးတော့မှကြည့်လိုက်မယ်အကယ်၍ဖျားသွားပြီးတော့မှရှစ်ခိုးမယ်ဆိုရင်တို့ဒီဖျားငယ်လေးကနေလမ်းပြီးတော့မှရှစ်ခိုးမယ်ဆိုရင်ကပို့ပြီးတော့မှကြီးညိုတပဲဖွဲကောင်းလွန်းလာတဲ့စီတော်မြတ်ကြီးကိုလူလေးဖူးမြင်ရမှာဖြစ်ပါတယ်လုံးအင်မရမစိတ်ငြိမ်တိတ်ဆိတ်ပြီးတော့လူတူလုံးဝဆူညံခြင်းမရှိဘဲနဲ့အလုံးကိုအတိတ်ထံဝင်လို့ကောင်းတဲ့နေရာလေးတစ်ခုလည်းဖြစ်ပါတယ်ရှင်စင်မြူတောင်မှာရတိကြီးကနေဒေတာကိုကွယ်တဲ့စီတော်မြတ်ဖြစ်ပါတယ်သူတို့ပြောတဲ့အရာကတော့လူနတ်တီကတရက်နဲ့ပေါ့နော်တရက်နဲ့ပြီးအောင်တည်ထားတယ်လို့ပြောပါတယ်ဒီကနေတရက်နဲ့ပြီးအောင်တည်ထားကိုကွယ်တဲ့စီတော်မြတ်ကြီးပါ
နှစ်တရစ်လူတရစ်လို့လည်းပြောကြပါတယ်ဒါကတော့ဒီရဲ့ဖင်ငယ်လေးကနေအောက်ကိုလမ်းပြီးတော့မှရှုမြော်ကြည့်မယ်ဆိုလို့ရှိရင်တက်ရှုမှုပဲလုံကိုမှကျွန်တော်တို့စောင်းနှံဖရားရဲ့ဖရားရင်ပြင်ပေါ်မှာပေါ့ခဏလေးနားနေတဲ့အချိန်လေးမှာမြောက်ကလေးနဲ့စာကျွေးပါတယ်မြောက်ကလေးကိုအစာကျွေးတယ်မြောက်ကလေးစကားပြောတယ်သူတို့တွေကလူတွေအများနဲ့မြင်တဲ့အတွက်ကြောင့်သူတို့ရင်ပါတယ်မြောက်ကလေးတွေကဒါလေးကတော့ဒီခုနဖရားငယ်လေးကနေပြီးတော့မှလမ်းပြီးတော့ကြည့်လို့ရတယ်စီပြီးတော့မြက်ကြီးဖြစ်ပါတယ်ဒီစီပြီးတော့မြက်ကြီးကတော့အမဘလူးလေးပေါ့နော်အမဘလူးလေးကနေကျမတို့ပြန်ဆင်းလာပါတယ်ပြန်ဆင်းလာတဲ့အချိန်အစာတွေကတော့ပျောက်မှုတွေအကြိုက်ဝယ်သွားပါတယ်အမတသားလေးဟိုတသားလေးရဲ့အိတ်ထဲမှာအပြည့်ပဲကျမတို့ဝယ်သွားတာပြန်ဆင်းလာတော့နောက်တစ်ခါမြောက်စာလေးတွေအကြိုက်မြောက်စာလေးလည်းဆင်းပြီးတော့မှကျွေးပါတယ်အိတ်တွေပါတွေမဆွဲပါဘူးမြောက်ကလေးတွေကရင်ပါတယ်တိတ်နေပြီးတော့ရောက်ခဲ့မယ်ဆိုလို့ရှိရင်ကျမတို့ဒီရဲ့တမိုင်းဝင်စင်ပြူတော်ကြီးကိုလာပြီးတော့မှဖူးမြော်ဖို့ဘဟုတုတပေါ့နော်ဗုဒ္ဓဘာသာဝင်မဟုတ်ဘူးဆိုလို့ရှိရင်လည်းဘဟုတုတဖြစ်ဖွယ်ရာဒီအချမ်းနဲ့ဘာဝတရားကြီးနဲ့အနိကဆုံးဖြစ်တဲ့စင်ပြူတော်လေးကိုလာဖို့ဖိတ်ခေါ်ပါတယ်လာရောက်ပြီးတော့မှလဲပတ်လို့ကောင်းတဲ့နေရာလေးဖြစ်ပါတယ်နေပြီးတော့ကနေလာမယ်ဆိုလို့ရှိရင်တော့ကနည်းနည်းတော့နိုင်ဝက်လောက်တော့မောင်းရမှာဖြစ်ပါတယ်တို့ဒီနင်းစီပန်းဝိုင်းဒီရန်ကုန်မန်းလေးလမ်းဟောင်းပေါ့ရန်ကုန်မန်းလေးလမ်းဟောင်းဒီတောက်ကိုတွားမဲ့လမ်းဘက်ကိုတော့လာမှာဖြစ်ပါတယ်အိုင်လန်တိုင်းလာလို့ရှိရင်တို့မိပွိုင်းလေးတွေတွေ့မယ်ဆိုလို့ရှိရင်ဘယ်ဘက်လေးတကြားဆက်တကယ်လို့ကိုရီးယားမရောက်ဖူးတဲ့သူဆိုလို့ရှိရင်တကြားဆက်ပြင်းနာတကြားဆက်လို့မေးလိုက်ရပါတယ်ဘယ်မှာတကြားဆက်လမ်းအတိုင်းပဲဖြတ်လာရမှာဖြစ်ပါတယ်တို့အဝေးရဆဲကြီးကိုပတ်ပြီးတော့မှစင်ပြူအောင်ဖရားတို့ဆိုပြီးတော့မှစိုင်းပုံလေးညွှန်းထားတာရှိပါတယ်ကျမတို့အဖွဲ့သားတွေမြောက်ကလေးတွေလည်းအစာကျွေးလို့ရပါတယ်မြောက်ကလေးတွေပြောင်းမှုကပို့ပြီးတော့ကြိုက်ကြပါတယ်သူကစားမဝါဘလို့စားမဝါတဲ့တုံးကလည်းကျမတို့အဲ့အစိမ်းလေးနဲ့တဲ့အိတ်ပြန်ဆင်းလာတော့နောက်တဲ့အိတ်အဲ့ဒါလည်းပဲသူတို့တွေကမဝနိုင်ပါဘူးတို့ပုတ်ပါတီသွားစရာမလိုပါဘူး။ခေ၍မြောက်ကလေးစာကျွေးချင်တယ်ဆိုလို့ရှိရင်ကျမတို့နေပြီးတော့စင်ပြူတောင်လေးကိုလာလို့ရပါတယ်။ကျမတို့ကပြန်ပြီးတော့မှဆင်းသွားပြီဖြစ်ပါတယ်။ဒါပြန်လမ်းမှာပြန်လမ်းနေညာဘက်အချက်ကိုကြည့်လိုက်ပါမှာတို့ဝေးရဆဲပေါ့။ရင်တော့ဒီဆဲမှာရှူရီပါရီစော့ကစားကြတာပေါ့။တကြံတွင်းဆိုလာပြီးတော့စော့ကစားကြပါတယ်။ကျမတို့ကတော့ကားရက်ပြီးတော့မပြတော့ပါဘူး။မပြတာရဲ့ကျမတို့ဒါနေဝင်ခန်းလေးစီစာလေးရတော့ဒါလေးရတော့အမတ်တရနီနီကက်ကမှုလို့ဟိတ်ပြထားဖြစ်ပါတယ်